ဒီနေ့ကျွန်တော်တို့ခြေထောက်လေးကိုဒီလိုမျိုးမြောင်းလိုက်ပြီးရင်ဒီဘက်ကိုဒီလိုမျိုးမြောင်းလိုက်ဒီဥစားလေးနဲ့တွဲပူလေးချင်းကစမယ်သူကပေါင်နဲ့တင်ကြားထက်အရိုးစစ်ကလေးတွေကိုကျွန်တော်တို့တွဲပူလေးချင်းကလှုပ်ပေးတာပါဘာလို့လဲဆိုရင်ဒီနေ့လေးချင်းကလေးတွေကထိုင်ထလေးတွေနည်းနည်းများမယ်အကုန်လုံးအဆအဆုံးထိုင်ထတော့မဟုတ်ဘူးဓာတ်ထဲမှာထိုင်ထမဟုတ်တာနဲ့ထိုင်ထဟုတ်တာနဲ့လိုမျိုးညက်ပြီးတော့သွားမယ်အရင်ခတ်တဲ့ဟာမဟုတ်ဘူးเนาะမနေ့လုံးကလည်းအရင်မခတ်ပြီမဲ့ချွေးထွက်တယ်ဒီနေ့ကတော့ချွေးထိတ်မထွက်ဘူးဒါမဲ့ပေါင်လေးတော့တော်တော်လေးညောင်းလိုက်မယ်အခုဘယ်တစ်ခါညာတစ်ခါအခါ20တွဲပူလေးချင်းကအရင်လှုပ်ပေးပါအောင်เนาะကျွန်တော်တို့ဘာလို့လို့နဲ့ဆယ်လပိုင်းရဲ့လေးချင်းငန်းလေးအကုန်လုံးနီးနီးပြီးတော့မယ်เนาะဆယ်လပိုင်းလေးချင်းငန်းတွေက3ရက်လုံး3ရက်နာ3ရက်လုံး3ရက်နာနဲ့သွားတယ်မိတ်ဆွေတို့အဆင်ပြေကြလားမသိဘူးကျွန်တော်တို့မနေ့ပြန်နောက်ဆုံး3ရက်အဲ့ဒီ3ရက်ပြီးလို့ရှိရင်ဆက်တလပိုင်း3ရက်နဲ့ကို3ရက်နာမယ်เนาะလေးချင်းငန်းလောက်တာသူကျွတ်သားလေးတွေနားဖို့တော့ချိန်ပေးရမယ် B mass ဆက်တလပိုင်း program လေးတွေကိုကျွန်တော်ပြန်ပြောပြပါမယ်2 3ဟုတ်ပြီနောက်သွားမယ့်တစ်ခုကလေကျွန်တော်သွားချင်တာကဒါမျိုးလက်ဖမိုးချေဖမိုးနဲ့ထိတာအဲ့လိုမျိုးသွားချင်တာဒါမဲ့ကျွန်တော်တေချာမပြောမိတော့ trainer menu ထွေရတော့သူကောင်းတဲ့တရားစင်ကိုသွားထိတယ်အဲကျွန်တော်ကလက်ဖမိုးချေဖမိုးထိမယ်လို့ပြန်ပြောမှာကျွန်တော်တို့ဒီဥစ္စာလေးကိုပြန်စားလိုက်တယ်เนาะကျွန်တော်တို့ဒါလေးကိုသွားတဲ့ချိန်မှာခြေတောက်ကိုတက်နိုင်တလားဖင်းဖြောင်းလေးနဲ့သွားမယ်ဒီနေ့လေ့ကျင့်ခန်းကပေါင်အဓိကသွားမယ်ဒါမဲ့အကုန်လုံးထိုင်ထားမဟုတ်ဘူးထိုင်ထားပါမယ်ထိုင်ထားမဟုတ်တာပါမယ်เนาะဒီဥစ္စာလေးကိုအခါ20အရင်လုပ်ပေးပါဟုတ်ပြီဒီဘက်ကိုပြောင်းမယ်เนาะတူတူပဲလက်ဖမိုးချေဖမိုးထိမယ်ဒီဥစားလေးကိုအခါ20လောက်ပေးပါခုမှဆဆချင်းဆိုတော့အကုန်လုံးအခါ20လောက်ပေးပါ15 18တိမလောက်ပါနဲ့နောက်ပိုင်းကျွန်တော်လုပ်ရင်းနဲ့နည်းနည်းလေးမောလာတယ်ညောင်းလာတယ်ဆိုရင်ကျွန်တော်တို့15ခါ18ခါနည်းနည်းလေးချိန်တွယ်ပြီးသွားလို့ရတာပေါ့เนาะဟုတ်ပြီကျွန်တော်နောက်သွားမယ့်တစ်ခုကသုံးပုံပုံလေးပုံပုံတော့ထိုင်မယ်ပြီးလို့ရှိရင်ခြေတော့ကိုပေးသွားလိုက်ပြန်လာလိုက်နောက်ထပ်တစ်ဖက်ကပေးသွားလိုက်ပြန်လာလိုက်အဲ့တိုင်းလေးသွားမယ်အဲ့ဒီဥစ္စာလေးဘယ်တစ်ခါညာတစ်ခါကိုတည်းကျွန်တော်တို့အခါ20သွားမယ်ထိုင်တဲ့အချိန်မှာခန္ဓာကိုယ်ရဲ့ weight ကပေါင်နဲ့တင်ပေါ်မှာရှိနေမယ်ဒူးကောင်းကရှေ့ကိုလုံးမထွက်နေဘူးဒူးကောင်းကခြေဖမိုးရဲ့အထဲမှာရှိနေမယ်နောက်ကျွန်တော်တို့အဓိကကပေါင်တော့တောက်လေးဖြစ်နေမယ်ပေါင်ကိုအဓိကသွားလာပါဒါလေးကိုအခါ20ရအောင်လုပ်ပေးပါနော်ဟုတ်ပြီကျွန်တော်တို့နောက်သွားမယ့်တစ်ခုကထိုင်ထကိုသွားမယ်ထိုင်ရိုးရိုးထိုင်ထမယ်เนาะခြေထောက်ကပခုံးထဲနည်းနည်းလေးကျယ်ပြီးတော့သွားမယ်ခြေဖမိုးနဲ့ဒူးကောင်းကအပြင်ကိုဦးတည်နေမယ်เนาะဒီဥစ္စာလေးစမယ်ထိုင်ထအခါ20ပါကျွန်တော်ထရိုင်နာမနှုတ်ထရိုင်နေကျွန်တော်နဲ့ကဟိုစလေ့ကျင့်ခန်းလုပ်တော့မယ်ဆိုဘာလုပ်မယ်လို့ကျွန်တော်တို့ကကြိုမတိုက်ထားဘူးပြီးမှကျွန်တော်ကဘာလုပ်မယ်လေးဆိုသူကနောက်ကလိုက်ပြီးတော့ကျွန်တော်ဆက်လုပ်တယ်ဒီမျိုးအတိုင်းပဲလုံးသမျှလေ့ကျင့်ခန်းတွေအားလုံးကလုံနိုင်နေရဆိုတော့လေကြိုတင်ပြီးတော့ဘာလုပ်မယ်ဘာလုပ်မယ်မတိုင်နေဘူးပေါ့เนาะဟုတ်
ပြီးနောက်သွားမဲ့တစ်ခုကမသက်လေးရက်ပြီးတော့ခြေထောက်လေးကိုဘေးကိုပေါ်ကိုမြောင်လိုက်ပြန်ချလိုက်ထိမ့်ပြီးတော့သွားမယ်ထိမ့်ပြီးတော့ချမယ်မိတ်ဆွေတို့ရတဲ့လူကဖျားကိုမထိနဲ့မရတဲ့လူကဖျားကိုထိပြီးမှသွားလို့ရတယ်ကျွန်တော်တို့ပေါင်ယူးကိုတွဲချလိုက်တာမဟုတ်ဘူးတွဲချလိုက်တာမဟုတ်ဘူးဘေးကိုကန်လိုက်တာလည်းမဟုတ်ဘူးထိမ့်ပြီးတော့ပေါ်ကိုမြောက်သွားမယ်ကျွန်တော်တို့ပေါင်ရဲ့ကြွက်သားလေးတွေနဲ့ထိမ့်ပြီးပေါ်မြောက်ထိမ့်ပြီးအောက်ချအဲ့လိုမျိုးပုံစံလေးအခါ20သွားမယ်လိုအပ်ရင်တစ်ခုခုကိုကင်ထားလို့ရတယ်တိုင်ဖြစ်ဖြစ်နေရင်ဖြစ်ဖြစ်နော်ဟုတ်ပြီခြေထောက်လေးနည်းနည်းတုံပေးမယ်ခါပေးမယ်ကျွန်တော်တို့ဒီဘက်ကိုပြန်သွားမယ်เนาะအတူတူပဲအခါ20လောက်ပေးပါခြေထောက်လေးကိုတတ်နိုင်သလောက်ပေါ်မြောက်နိုင်သလောက်လေးမြောက်ပေးမယ်အလွတ်နဲ့တွားတဲ့လူခြေထောက်ကပြန်ချတဲ့ချိန်မှာအောက်ထိမချတဲ့လူကတော့နည်းနည်းလေးညောင်းမယ်အဲ့ဒါဆိုရင်ကျွန်တော်တို့နယံလေးဖြစ်ဖြစ်တိုင်လေးဖြစ်ဖြစ်ကင်လို့ရတယ်เนาะကိုနိုင်တဲ့ပုံစံလေးနဲ့တွားပါမယ်အဓိကတော့လေ့ကျင့်ခန်းကိုအစအဆုံးလိုက်လုံးနိုင်အောင်ကြိုးစားပေးပါဟုတ်ပြီကျွန်တော်တို့နောက်သွားမယ့်တစ်ခုကခြေထောက်ကလေပခုံးရဲ့နှဆလောက်ကြည်ကြည်လေးကားမယ်ပြီးနည်းနည်းလေးကကားလေးခြေဖမိုးလေးအပြင်ဦးတည်ပြီးတော့ထိုင်ထသွားမယ်ဒီတိုင်းလေးပဲရိုးရိုးလေးထိုင်ထအခါ20သွားမယ်ဒါကပေါင်တွင်းသားအစီကိုချပေးတယ်ကျွန်တော်တို့အောက်ကိုတော်တော်လေးထိုင်နိုင်လို့ရှိရင်တင်ကိုလည်းထည့်ရနော်ဒီဥစ္စာကိုလုပ်တဲ့ချိန်မှာမိတ်ဆွေတို့နိုင်တဲ့လူတွေအရခြေဖမိုးကို160 180လောက်ထိသွားလို့ရတယ်အဲ့လိုမျိုးမသွားချိန်မှာလည်းအခုကျွန်တော်တို့သွားသလိုရိုးရိုးလေးပဲသွားလိုက်ရတယ်ကိုယ်အဆင်ပြေတဲ့ပုံစံလေးနဲ့ပေါ့နော်ဟုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်တို့ဘေးကနေပြမယ်ဒီလိုမျိုးလေးတွားလိုက်မယ်ခြေထောက်ကိုအနောက်ကိုမြောင်းလိုက်တာเนาะကျွန်တော်တို့ခြေထောက်ကိုတတ်နိုင်သလားဖင်းဖြောင်းလေးမြောင်းလို့ရှိရင်တင်လဲထိတယ်ပေါင်အနောက်ကချွတ်သားလေးလည်းထိတယ်ခဏလုံးကဘေးကိုတွားရတယ်အတူတူပဲကျွန်တော်တို့ပေါင်နဲ့ထိမ့်ပြီးတော့အပေါ်ကိုမြောက်တယ်ပြီးထိမ့်ပြီးတော့ချရတယ်ပြီးရင်ဖျားကိုထိမှရမယ်မိတ်ဆွေကဖျားကိုထိမယ်မထိလဲရတဲ့မိတ်ဆွေကမထိဘူးလိုအပ်လို့ရှိရင်တိုင်းနေရန်တခုခုကိုကင်ရင်လေရတယ်မကင်တဲ့မိတ်ဆွေရဲ့တွေကတော့ရက်ထားတဲ့ခြေထောက်ကလည်းတော်တော်ညောင်းတယ်နော်ဟုတ်ပြီကျွန်တော်တို့ဘက်ပြောင်းမယ်ဒီဘက်ကိုလည်းအတူတူပဲအနောက်ကိုမြောက်လိုက်ပြန်ချလိုက်မြောက်လိုက်ပြန်ချလိုက်တင်ရောပေါင်အနောက်ကကျွတ်သားတွေရောအကုန်လုံးကိုထိပါတဲ့ဟုတ်ပြီဒီနေ့လေ့ကျင့်ခန်းမှာအခက်ဆုံးတစ်ခုလာမယ်ရှေ့ရှိတာ90ဒီဂရီနောက်ခြေထောက်သူထောင်းပြီးလို့ရှင်မတည့်ရတဲ့အချိန်မှာခြေထောက်ကိုမြောက်လိုက်မယ်ဒီအတိုင်းလေးသွားမယ်ထိမ့်ပြီးတော့သွားမယ်เนาะကျွန်တော်တို့ခန္ဓာကိုယ်ရဲ့ weight ကအနောက်ကပေါင်မှာရှိနေတယ်အနောက်ကတင်မှာရှိနေတယ်အရှိကခြေထောက်ရဲ့ဒူးကောင်းကကျွန်တော်တို့ခြေဖမိုးကိုမကျော်စေရဘူးအရှိကခြေထောက်ကအရှိကိုနုံမနေရဘူးเนาะဒီအတိုင်းလေးပဲကျွန်တော်တို့အခါ20 15ခါ18ခါမိတ်ဆွေနိုင်တဲ့လောက်လေးလုပ်ပေးပါ
ဟုတ်ပြီတော်တော်ညောင်းနေเนาะဟိုဘက်ခြေထောက်ကိုတုံးပေးပါခါပေးပါပြီးလို့ရှိရင်ပြန်သွားမယ်ဖက်ပြောင်းပြီးတော့เนาะအနောက်ကိုတူထောက်လိုက်မယ်အပေါ်မြောက်မယ်ဒီတိုင်းလေးပဲကျွန်တော်တို့အခါ25ခါ18ခါနိုင်တလောက်လုပ်ပေးပါဒီတစ်ခုကဒီနေ့လေးချိန်ခန်းထဲမှာအခက်ဆုံးပါပဲကျွန်တော်ဒီနေ့လေးချိန်ခန်းကပေါင်နဲ့ညောင်းမယ်ချွေးပြီးအလောက်ထိမထွက်ဘူးနည်းနည်းပဲထွက်လည်းနည်းနည်းပဲအရင်မောတဲ့ထဲကလည်းမပါဘူးဆယ်လပိုင်းရဲ့နောက်ဆုံးတကြော့ကိုအရင်ပင်ပင်ထန်ထန်လေးတွေမပါပါဘူးเนาะဟုတ်ပြီနောက်သွားမယ့်တစ်ခုကခြေတော့ကိုကြည်ကြဲလေးကားမယ်ပခုံးရဲ့နှဆလောက်ပြီးလို့ရှိရင်ကျွန်တော်တို့ညာဘက်ကိုထိုင်ချမယ်မတက်ပြင်းရမယ်ဘယ်ဘက်ကိုပြန်ထိုင်ချမယ်မတက်ပြင်းရမယ်အဲ့ဒီတိုင်းလေးသွားမယ်เนาะကျွန်တော်တို့ဒီဥစ္စာညာဘက်ကိုထိုင်ချလိုက်တဲ့ချိန်မှာထိုင်ချလိုက်တဲ့ဖက်ကပေါင်ရဲ့ပေါ်မှာပေါင်ပေါ်မှာထိုင်ချတာသူ့ရဲ့တင်လေးလည်းပြည့်နေလိမ့်မယ်เนาะအဲဒီဆန့်ထားတဲ့ခြေတော့ဖက်ကပေါင်အတွင်းပိုင်းကအစီလေးတွေလည်းခြပေးတယ်သူကအဲ့လိုမျိုးပုံစံသွားတာကျွန်တော်ထိုင်တဲ့ချိန်မှာအနောက်ကိုထိုင်မယ်အရှိကိုလုံမနေရဘူးဒူးကောင်းကအာခြေဖမိုးကိုမကြုံရဘူးဒါကတော့အများကြီးပြောနေကြပါဒီဥစ္စာလေးကကျွန်တော်ပေါင်သေးတွယ်ခြင်းတဲ့လူလေးဆိုတာလေးတော်တော်လေးလုပ်ပြီเนาะပေါင်တွေ့တဲ့လေးချင်ငန်းဆိုတာလေကျွန်တော်တို့ငကူကပေါင်တဲ့သေးသွားတာကိုပြောတာเนาะတကယ်လို့မိတ်ဆွေတို့ပေါင်ကအကြီးကြီးပဲအဲ့ဒါဆိုရင်ဒီလူမျိုးလေးချင်ငန်းလေးတွေလှုပ်ရင်းနဲ့တော့ black pink ရဲ့ပေါင်ဖြစ်မလာနိုင်ဘူးဒါကြီးကမဖြစ်နိုင်ဘူးတက်ခွက်ခိုင်းဝင်မှာဖြစ်နိုင်မှာเนาะကျွန်တော်တို့ရဲ့လေးချင်ငန်းကိုလှုပ်တဲ့ချိန်မှာတခါတခြားကျွန်တော်ကိုယ်တိုင်ကလည်းပေါင်တော့တက်ထဲကပါတော့လေးချင်ငန်းကိုကြည့်လိုက်လို့ရှင်ဟင်းထရိနာကိုယ်တိုင်ကပေါင်ကအဲ့လောက်တုတ်တာများပေါင်သေးတွေ့တယ်လို့ပြောအဲ့လိုမျိုးအမြင်ရှိရင်ရှိနေမယ်ကျွန်တော်တို့ဆိုလိုတာကိုယ့်ရဲ့မူရင်းအထက်ပေါ်တော့သေးသွားတယ်ဒီလေးချင်ငန်းလုံးတို့ပိုသေးသွားတယ်ဒါပဲရှိရယ်เนาะသူကဟိုလုံးဝကြီးရှဲရုပ်ရှင်မီနီမီရှုံးအောင်အဲ့လိုမျိုးတော့ဖြစ်ဖို့အရန်ခတ်ပါတယ်3နိတဲ့ဟောပြီးကျွန်တော်တို့မတည့်ရပြီးလောက်တာတွေပြီးပြီးထိုင်လို့မယ်ကျွန်တော်ထိုင်ချလိုက်မယ်ထိုင်ပြီးလို့ရှိရင်လက်ကိုအနောက်ကိုနည်းနည်းလေးထောက်ပြီးတော့ခြေတော့ကိုဖြန်းဖြောင်းလေးနဲ့အပေါ်ကိုမြောက်လိုက်ချလိုက်ချတဲ့ချိန်မှာဖြောင်းမထိပါနဲ့အဲ့ဒီတိုင်းလေးပဲသွားမယ်နော်စမယ်ဒါလေးကိုအခါ20သွားမယ်အပေါ်ကိုမြောက်နိုင်တလောက်အမြင့်ထိမြောက်မယ်ချတဲ့ချိန်မှာဖြာကိုမထိပဲနဲ့သွားရင်ပိုကောင်းတယ်ဖြာမထိလို့မနိုင်ဘူးကိုယ်အဲ့လောက်ထိမမနိုင်သေးဘူးဆိုကိစ္စမရှိဘူးဖြာထိလို့ရတယ်ဒီဥစ္စာလေးကိုလည်း15 18 20မိတ်ဆွေနဲ့တလောက်လေးလုပ်ပေးပါနော်ဒီချိန်နောက်ဆိုရင်ပေါင်ကတော်လေးညောင်းနေပြီဆိုတော့လေတော့နေတဲ့ဟောပြီးဟိုဘက်ကိုသွားမယ်အတူတူပဲခြေတောင်လေးကိုမြောင်းလိုက်ပြန်ချလိုက်မြောင်းလိုက်ပြန်ချလိုက်15 18 20မိတ်ဆွေနိုင်တဲ့လောက်လေးလုပ်ပြပါနော်ဟုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်လူခြေတောင်းလေးကိုကိုေးလိုက်တစ်ဖက်ချင်းစီကိုေးလိုက်ပြန်ဆန့်လိုက်အဲ့ဒီတိုင်းလေးပဲသွားမယ်เนาะဒီဥစ္စာလေးကိုလည်းအခါ20လုပ်ပေးပါဒါလေးကလွယ်လို့အခါ20ထိလုပ်ပေးเนาะနောက်ကပေါင်သေးတွယ်တဲ့လေးချင်ငန်းကိုပြောတဲ့ဟာစကားလေးဆက်မယ်เนาะကျွန်တော်ကငကိုလုံးကပေါင်အောက်ပိုင်းအရင်ကြီးတဲ့ပေါင်နေမကောက်တင်ရောပြီးဘေးကိုကားထွက်နေတယ်ထမင်ဝတ်လို့ရှိရင်လုံးဝအဆင်ပြေတယ်ဂျမောက်ပြေဝတ်လို့ရှိရင်လုံးဝအဆင်မပြေဘူးအဲ့လိုမျိုးခံနာကိုပေါ့နော်အဲ့ဒီဥစ္စာကိုနှစ်နဲ့ချီပြီးတော့သုံးလေးနှစ်လောက်ချီပြီးတော့လေးချင်ငန်းတွေလုပ်အဲ့ဒါမှသူကဘေးအဆီလေးတွေနဲ့ကျလာပြီးတော့အခုလိုမျိုးဟိုနည်းနည်းချစ်ချစ်လေးလေးဖြစ်သွားတယ်ဒါမဲ့ဟို black pink လိုမျိုးလုံးဝဖြန့်ဖြောင်းကြီးခဲတံလိုမျိုးကြီးတူလိုမျိုးကြီးပေါင်တော့ကျွန်တော်ဖြစ်မလာဘူးဒါနှစ်နဲ့ချီပြီးတော့တော့မဖြစ်ဘူးဒါကြောင့်မလို့အဲ့ဒီ reset လေးကိုမျောမှန်းထားရနဲ့မန်းချက်နဲ့နန်းထက်နန်းထွက်မကိုက်ပါဆိုလို့ကြိုပြောပြထားတာเนาะနေတဲ့ဟောပြီနောက်သွားမယ့်တစ်ခုကခြေတော့ကိုတစ်ဖက်ကိုဒီလိုမျိုးဘေးကိုသွားမယ်ပြီးရင်ပြန်လာမယ်အပေါ်မြောက်ပြီးမှဘေးကိုသွား
လို့ရတဲ့လူကအဲ့ပေါ်မြောက်ပြီးမှပေးလို့သွားမယ်တကယ်လို့အပေါ်ကိုအများကြီးမမြောက်နိုင်ဘူးပေးရနေဒီပြေးသေးပဲသွားလို့ရတဲ့မိတ်ဆွေကဒီဒီပြေးသေးပဲသွားမယ်ကိုယ်အစဉ်ပြေတဲ့ပုံစံလေးနဲ့ပေါင်လေးကိုထိမ့်ပြီးတော့ပေးလို့သွားမယ်ထိမ့်ပြီးတော့ပြန်လာမယ်ဒီတိုင်းလေးကို15 18 20အစဉ်ပြေတလောင်းလုပ်ပြီးနော်အရှေ့ကပြောသလိုပဲဒီနေ့လေးချိန်ကမမောဘူးညောင်းတော့နည်းနည်းညောင်းတယ်ပေါင်လေးတွေနည်းနည်းညောင်းနေလိုက်မယ်ဒါပေမဲ့အာသင်ထားပါကျွန်တော်တို့ဒီတစ်ခုကိုပညာလုပ်ပြီးလို့ရှိရင်ခြေတလုံးလေးချိန်ကလေးသွားမယ်ဒါပေမဲ့ခြေတလုံးလေးချိန်ကလေးတွေကအကျော် short ပုံစံလောက်လေးပဲရှိတာဆိုတော့လေအရန်မောတဲ့ထဲကမပါဘူးဟုတ်ပြီဟိုဖက်ချစ်တောက်ကိုလည်းသွားမယ်ကျွန်တော်တို့ဟိုဖက်ချစ်တောက်ကိုအဲ့တိုင်းလေးပဲသွားလိုက်ပြန်လာလိုက်15 18 20အစီပြေတလောက်လုပ်ပြီးပါခဏလုံးကလေပေါင်သေးသွယ်လေးချိန်ကလှုပ်ရင်းနဲ့ပေါင်ဘလောက်ထိသေးသွယ်လဲဒါမှမဟုတ်ဘလို့လှုပ်တယ်ဆိုတာကိုပြောပြတာကလေတခါလေကြောင့်ကိုတို့ကအယံမှန်းထားကြရတယ်အဲဒီဥစ္စာလေးလုပ်ပြီးလို့ရှိရင်မင်းသမီးလိုမျိုးပေါင်လေးဖြစ်လာမလားဆိုပြီးတော့မှန်းတတ်တယ်မဖြစ်ဘူး तू ကလေ generation နဲ့လည်းဆိုင်တယ် DNA နဲ့လည်းဆိုင်တယ်အနကိုကနေပေါင်ကအယံတုတ်တဲ့လူကလေးချင်းကလှုပ်လိုက်လို့ရှိရင်အဲ့လောက်မတုတ်ဘူးအဲ့လောက်ရုပ်မစိုးဒါပဲရှိတယ်လုံးဝသေးတွယ်သွားတာဆိုတာလေတခွဲခန်းလိုမျိုးသွားပြီးတခွဲမှပို့ပြီးတော့ဖြစ်နိုင်တာပါเนาะပုံမှန်ကတော့တိတ်မဖြစ်နိုင်ဘူးนี่ติဟုတ်ပြီပေါင်လေးတော်တော်ညောင်းပြီကျွန်တော်တို့အကျော short တာတာခြေတလုံးလေးသွားမယ်ကျွန်တော်ခုပြတယ်လို့မျိုးလေးကျွန်တော်တို့လက်လက်ခြေတောင်းနဲ့ထောင်းလိုက်မယ်ပြီးလို့ရှိရင်ဒီခြေတောင်းလေးကိုတစ်ဖက်ချင်းစီကွေးလိုက်မယ်ကွေးလိုက်တဲ့ချိန်မှာဆန့်ထားတဲ့ခြေတောင်းရဲ့ခြေတလုံးလေးကိုတင်းနေအောင်ဆွဲထားပေးပါအဲ့ဒီအတိုင်းလေးပဲကျွန်တော်တို့ဘဲတစ်ခါညာတစ်ခါကွေးလိုက်တာကိုတစ်ပေါ့နော်အဲ့ဒီအတိုင်းလေးအခါ20လုပ်ပေးပါဒါတော့အခါ20လုပ်ပေးပါတော်တော်လေးတတောင်တတာရှိတဲ့လေးချင်းငန်းလေးပါgeneration နဲ့ဆိုင်နေဆိုလို့လေဟာငါ ग्वा တဲ့မျိုးပဲဒါမှမဟုတ်ငါအောက်ပိုင်းကြီးတဲ့မျိုးပဲငါဘာမှမလုပ်တော့ဘူးလို့မျိုးအဲ့မျိုးတွေးလဲဝင်စားမလို့ဘူးကျွန်တော်တို့ငကောကကျွန်တော်ဆိုရင်အောက်ပိုင်းကြီးတဲ့ထဲကပါတယ်လေ့ကျင့်ခန်းလုပ်လိုက်တော့အောက်ပိုင်းကအရင်သေးသွယ်မသွားပေမဲ့ပုံမှန်တော့ဖြစ်သွားတယ်ကျွန်တော်တို့အခုဂျင်းမောင်ကြီးတော့ဝယ်တယ်ဘာဆိုလို့ရှိရင်အဆင်ပြေသွားတယ်အရင်တော့ဆိုရင်ဘောင်းပြီးဝယ်လို့ရှိရင်ပေါင်ကရရင်ခါကအရင်ခြောင်နေတယ်ခါကရရင်ပေါင်ကတင့်နေရပဲအဲ့လိုမျိုးမဖြစ်တော့ဘူးအနည်းဆုံးလို့ကိုကဘောင်းပြီးဝယ်တဲ့ချိန်မှာအရင်အဆင်ပြေသွားပေါ့2 1ဟုတ်ပြီကျွန်တော်တို့နောက်သွားမဲ့တစ်ခုကလက်ကို low flat လိုမျိုးထောင်းလိုက်မယ်တရောင်စနဲ့ထောင်းလိုက်မယ်ပြီးလို့ရှိရင်တစ်ဖက်ကဒူးတစ်ဖက်ကကွေးထားပြီးတစ်ဖက်ကကျွန်တော်ခဏလုံးအတိုင်းပဲပြီးအနောက်ကိုသွားလိုက်တဲ့ချိန်မှာကျွန်တော်ခြေတလုံးလေးကတင်းနေမယ်အဲ့တိုင်းလေးသွားမယ်ဒူးလေးကိုတစ်ဖက်ကွေးထားပြီးတော့တစ်ဖက်ကဆန့်ထားမယ်ပြီးအနောက်သွားလိုက်ပြန်လာလိုက်အဲ့တိုင်းလေးပဲเนาะအတိကကခြေတလုံးကအကျော်လေးတွေကိုဆွဲဆန့်လိုက်တယ်ခြေတလုံးကအကျော်လေးတွေကိုလုတ်ပေးတာအဲ့ဒါကြလို့ရှိရင်ခြေတလုံးကျွတ်သားတွေအရန်တောက်နေတဲ့လူတွေအရန်တောက်နေတဲ့လူကဒီဥစ္စာလေးကိုလုတ်ပေးလို့ရှိရင်ခြေတလုံးကအဖုလိုက်တက်လိုက်ကြည့်တယ်အနေနဲ့ပြည့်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 လေးဖြစ်သွားမယ်ဒါမဲ့ကျွန်တော်ရှေ့ရပြောသလိုမျိုးပဲ generation နဲ့လည်းဆိုင်ပါလေเนาะဘီဘက်ပြောင်းမယ်เนาะဒါလေးတွေကလေအနောက်ပိုင်းလုံနေတဲ့ခြေတလုံးလေးချင်းငယ်လေးတွေကတော်တော်လေးတတောင်တတာရှိရယ်เนาะစပါမယ်ဒီဘက်ကိုလည်းကျွန်တော်တို့ခြေတောင်းလေးကိုအနောက်ထိအားဆိုင်ပြီးတော့သွားလိုက်မယ်ပြီးလို့ရှင်အရှိုံနည်းနည်းပြန်လာမယ်ဒီတိုင်းလေးပဲအခါ20လုပ်ပေးပါဒါလေးတွေအရန်တွယ်လို့အခါ20ပြအောင်လုပ်ပေးเนาะအခုကျွန်တော်သွားတဲ့ပုံစံကသူထောက်ပြီးတော့သွားတယ်ထရိုင်နာမနုထွေသွားတဲ့ပုံစံကတင်ပုံတင်ကအဲ့ဒီနည်းနည်းလေးထိုင်ချလိုက်တယ်ပေါ့နော်အဆင်ပြေတယ်နှမျိုးစလုံးအဆင်ပြေတယ်မိတ်ဆွေအတွက်အဓိကကအာယုံပေးရမှာကကျွန်တော်တို့ခြေတလုံးလေးကချွတ်သားလေးတွေကျွန်တော်တို့အရှိလာတဲ့ချိန်မှာပျော့သွားမယ်အနောက်ကိုသွားတဲ့ချိန်မှာခြေတလုံးကချွတ်သားလေးတင်သွားလိုက်မယ်အဓိကအဲ့နေရာမှာထိအောင်ပေါ့နော်1 2ဟ
ောက်ပြီးနောက်သွားမယ့်တစ်ခုကကျွန်တော်တို့ခြေဖမိုးလေးကိုထောက်ထားလိုက်မယ်ထောက်ထားပြီးလို့ရှိရင်ကျွန်တော်ဒူးထောက်ပြီးတော့ခြေဖမိုးပေါ်ကိုခန္ဓာကိုယ်ကထိုင်ချလိုက်မယ်လုံးဝထိုင်ချလိုက်မယ်ခန္ဓာကိုယ်ရဲ့ weight တစ်ခုလုံးကခြေပြားပေါ်ရောက်သွားမယ်အဲ့ဒီအချိန်မှာကျွန်တော်တို့ခြေပြားတစ်ပြားလုံးကတင်းနေလိမ့်မယ်เนาะခြေပြားတစ်ပြားလုံးတင်းနေမယ်အဲ့နားလေးမှာကျွန်တော်တို့ရက်ပြီးတော့စိတ်ထဲမှာအခါ20ရေးပြီးเนาะကျွန်တော်အရှိဖက်ကိုလှည့်ပြီးတော့ပြတာကနောက်သွားမယ့်တစ်ခုအတွက်ပါမိတ်ဆွေတို့ကငကိုတိုင်းပဲထိုင်နေเนาะမလှုပ်ပါနဲ့ကျွန်တော်ကအရှိကိုတွားတယ်ဆိုတာကနောက်သွားမယ့်တစ်ခုကကျွန်တော်ရှေ့ကနေပြမယ်ထွေနာမဲ့နှုတ်ထွေရဘေးကနေပြမယ်ဒါဆိုလို့ရှိရင်မိတ်ဆွေတို့တွေ့တဲ့ချိန်မှာထင်းထင်းကြီးတွေ့နေရမယ်အခုလောလောဆယ်တော့ကျွန်တော်တို့ခြေဖမိုးလေးထောက်ပြီးတော့ခန္ဓာကိုယ်တစ်ခုလုံးကခြေပြားပေါ်မှာအဲ့လိုမျိုးလေးထားမယ်เนาะ3 2ဟုတ်ပြီကျွန်တော်နောက်သွားမယ့်တစ်ခုကလည်းအဲ့တိုင်းလေးပဲကျွန်တော်တို့ပေါင်လေးကိုတစ်ဖက်ချင်းစီအပေါ်လေးနည်းနည်းလေးမြောက်လိုက်တာเนาะအဲ့တိုင်းသွားရင်ရပြီမြောက်လိုက်မယ်ပြန်ချမယ်မြောက်လိုက်မယ်ပြန်ချမယ်အဲ့အချိန်မှာကျွန်တော်တို့ခြေတလုံးရဲ့အရှိဖက်ကပေါ့เนาะခြေတလုံးရဲ့ဒီအနောက်ဖက်ကကျွတ်သားနားမဟုတ်ဘဲနဲ့အရှိဖက်ကအယိုးဘေးနားလေးကကျွတ်သားလေးတွေအယိုးရဲ့ဘေးနားလေးကကျွတ်သားလေးတွေညောင်းနေပါလိုက်မယ်ဒီဥစ္စာကိုအရှိ၅ခါလောက်လုပ်တဲ့အချိန်မှာစင်ပြေနေပြီမဲ့၁၀ခါကျော်လာတဲ့အချိန်တော်တော်ညောင်းမယ်เนาะဒါလေးကိုပဲတစ်ခါညာတစ်ခါကိုတင်းအနည်းဆုံး၁၅ခါလုပ်ပေးပါညောင်းနေမလားနှစ်ဒီနေ့အချက်သားပုံမှန်ဆိုမထိဘူးเนาะတစ်ဟုတ်ပြီဒီနေ့အချက်သားကိုပဲဆက်သွားမယ်ကျွန်တော်တို့ဘေးကနေပြမယ်ခြေဖမိုးကိုပြောင်းပြန်ထောက်တာပြောင်းပြန်ထောက်ပြီးတော့ခါကြတော့ခန္ဓာကိုယ်ကအဲ့ဒီခြေဖမိုးပေါ်ထိုင်ချလိုက်မယ်ခဏလုံးကနည်းနည်းနဲ့တူတယ်သူကခြေတန်းလေးတွေခြေမလေးတွေကိုပြောင်းပြန်ထောက်လိုက်တာပဲเนาะအဲ့မှာရက်ပြီးတော့စိတ်ထဲမှာအခါ20ရေးပေးပါเนาะဒါပြီးလို့ရှင်ကျွန်တော်လေ့ကျင့်ငယ်လေးအကုန်လုံးကပြီးသွားပါပြီမေးစွေတို့ကျွန်တော်ရဲ့လေ့ကျင့်ခန်းလေးတွေကျွန်တော် program လေးတွေကျွန်တော်ရဲ့အစားအသောက်လေးတွေတဘောကြရတဲ့ဆိုရင် Facebook page YouTube channel လေးတွေကို like subscribe နဲ့ share လေးလုပ်ပေးပါအောင်ကျွန်တော်ရဲ့ Fit You Trip ကိုလည်း subscribe လုပ်ပေးပါအောင်เนาะကျေးဇူးတင်ပါတယ်ဟုတ်ပြီရှင်ညောင်းနဲ့เนาะထင်ထားတဲ့ညောင်းပါတယ်လေ့ကျင့်ခန်းတွေအကုန်ပြီးပြီအကျော်လျှော့မယ်ခါတိုင်းတိုင်းပဲခြေတော်တစ်ဖက်ဆန်းထားမယ်တစ်ဖက်ကွေးထားမယ်ဆန်းထားတဲ့ဘက်ကခြေတော်ဆန်းဆန်းလေးခါဖြန့်ဖြောင့်လေးနဲ့ကျွန်တော်တို့အိုက်ဖက်ကိုခန္ဓာကိုယ်ရောလက်ရောသွားနိုင်တလောက်သွားမယ်အိုက်နာလေးမှာခဏလေးရက်ထားပေးပါခန္ဓာကိုယ်မက်လိုက်မယ်မက်ပြီးလို့ရှိရင်ကျွန်တော်တို့ကွေးထားတဲ့ခြေတော်ဒီဖက်ဆန်းလိုက်မယ်ဆန်းထားတဲ့ခြေတော်ကိုကွေးလိုက်မယ်ပြီးရင်ဒီဖက်ကိုလက်ရောခြေတော်ရောခန္ဓာကိုယ်ရောအကုန်လုံးဖိနိုင်သလောက်လာနိုင်သလောက်လေးလာပေးပါအိုင်နာမှာခဏလေးရပ်ထားပေးပါခန္ဓာကိုယ်ပြန်မက်လိုက်မယ်မက်ပြီးလို့ရှိရင်ခြေတော်နှစ်ဖက်စလုံးကိုဆန့်ထားမယ်ပြီးလို့ရှိရင်ခါပြင်းပြောင်းလေးချောင်းပြင်းပြောင်းလေးနဲ့လက်ကအောက်ကိုဖိနိုင်တလောက်ဖိမယ်အရှိကိုသွားနိုင်တလောက်သွားမယ်ကိုဖိနိုင်တလောက်လေးကိုသွားနိုင်တလောက်လေးသွားမယ်เนาะရော့ထရိုင်နာမနုထွေရလည်းအကျော်ရင်ပြောတဲ့ထဲကတော့မဟုတ်ဘူးမိတ်ဆွေတို့ကိုနိုင်တဲ့ပုံစံလေးနဲ့အဆုံးထိသွားရင်ရပြီเนาะပြေးချင်းခန္ဓာကိုယ်ကိုပြန်မက်လိုက်မယ်မက်ပြီးလို့ရှိရင်ကျွန်တော်တို့ခုခြေထောက်လေးနှစ်ဖက်စလုံးဆုလိုက်မယ်ဒူးလေးဆုလိုက်မယ်ကျွန်တော်ပြတဲ့အတိုင်းလေးထိုင်လိုက်မယ်ထိုင်လိုက်တဲ့ချိန်မှာခဏလုံးကလှုပ်တဲ့ခြေတလုံးအရှိကအယိုးနားလေးကကျွတ်သားလေးတွေကိုဆန့်ပေးတာပါနော်အဲ့နားလေးမှာခဏလေးရက်နေပါထိုင်ချလိုက်မယ်ပြီး
ောင်နှစ်ဖက်စလုံးကိုအရှိကိုစုံဆန့်ထားလိုက်မယ်ဆန့်ထားပြီးခြေတော်ဖျံဖျောင်းခါဖျံဖျောင်းနဲ့အရှိကိုကိုသွားနိုင်တလောက်လေးသွားမယ်ကျွန်တော်တို့အရှိကိုသွားနိုင်တလောက်အဆုံးသားလေးမှာခဏလေးရပ်ထားပေးပါကျော်လို့လောက်ပြီဆိုရင်ဒီနေ့ရဲ့လေးချင်ခန်းလေးကျော်လျှော့တာတွေအကုန်လုံးပြီးသွားပါပြီမိတ်ဆွေတို့မနေ့ပြန်လိုက်လုပ်ပေးပါအောင်ကျေးဇူးတင်ပါတယ်ဘိုင်ဘိုင်